အလုံးမင်းငါပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။တို့တော့ Super Sunday ကစားခဲ့တဲ့ပွဲမှာ Thomas Tuchel ရဲ့ Chelsea အသင်းကအင်ကွိုင်းမှာဘန်လီကိုနှစ်ဂိုးဂိုး၊နှစ်ဂိုးပြတ်နဲ့နိုင်သွားတယ်။ဒါသူတို့အတွက်လေဒါပြီးပြည့်ရဲ့ပထမဆုံးနိုင်ပွဲ။ဒုတိယမြောက်ပွဲမှာကစားရခတ်တဲ့ဘန်လီနဲ့ကန်ရတယ်။တို့ Chelsea ကန်ရတဲ့နှစ်ပွဲကအလဲလက်အသင်း၄လည်းဖြစ်တယ်။တကယ်ကိုကစားရခတ်တဲ့အသင်းနှစ်သင်းကို ကံရတာပထမပွဲကနီးစနစ်ပိုင်းအပြိုင်အဆိုင်နဲ့ဘောလုံးပိုရှင်အပြိုင်အဆိုင်နဲ့အသင်းဒုတိယပွဲကတော့ဖီဇီကယ်အပြိုင်အဆိုင်နဲ့အသင်းပေါ့နှစ်ပွဲကိုတောမက်ဆူရှီရင်ဆိုင်ခဲ့ရပြီးတော့ဒါဒုတိယပွဲပေါ့သူရဲ့ပထမဆုံးနိုင်ပွဲအဖြစ်ရယူခဲ့တယ်ဆိုတော့ Chelsea အနေနဲ့ဒီဒီပွဲမှာအပြောင်းလဲတွေအများကြီးလုပ်ခဲ့တယ်မျောလင့်ထားတဲ့နီးပြားတစ်ယောက်ကဘာတွေလုပ်မလဲဘယ်လိုပုံစံကစားမလဲပေါ့ဒါပေမဲ့ Thomas Tuchel ကသူစိတ်ကြိုက်အာသင်နဲ့သူသည်ဖြင့် ဒီသူရဲ့နီးပြတန်းတခြားမှာအများဆုံး၃၄ရှိတဲ့ဘတ်ဖောပိုရှင်ကိုချယ်ဆီရောက်တဲ့အခါမှာတော့သူက3ဘတ်ပိုရှင်ပြောင်းနေအဓိကကချယ်ဆီတင်းမှာရှိတဲ့ကစားသမားတွေရဲ့အခြေသွေးနောက်ပိုရှင်ရရဘေးကစားမဘေးကစားကွက်ကပိုဆုပြစ်မလဲပေါ့ဟာမူတီပြီးတော့သူကဟိုတနေ့ကကစားခဲ့တဲ့ပုံစံပဲဒါ3ဘတ်ပုံစံနဲ့ official လीထွက်လာတယ်ဒါညာတောင်ဘက်မှာ escalator ဒီတီယာဂိုဆီလ်ဘာနဲ့ဟိုဘက်ကတော့ရူဒီဂါပေါ့အဓိကကအက်စကလီတာဟာ3ဘတ်မှာကစားတဲ့အခါမှာတော်တော်လေးကောင်းနေဆိုတော့ဒီအန်တိုနီယိုကွန်တီလက်ထက်မှလည်းပြသခဲ့ပြီးဒါကိုလည်းနီပြသောမတ်စ်တူခေကလည်းကြိုက်တယ်ဒါကြောင့်သူကသူ့ရဲ့နေရာကို keep လုပ်ထားနိုင်လို့ဆန်တာဘတ်၃ယောက်မှာပါတယ်ဆိုတော့ဇူမအနေနဲ့ကန်ဆိုးသွားတာကသူဟာဖရန့်လမ်ပတ်လက်ထက်မှာရောပြီးခဲ့တဲ့ဒီနှစ်ရာသီတွင်းရာလီထဲမှာလည်းတော်တော်လေးကောင်းတဲ့ခံစင်မှုထဲမှာပါပေမဲ့ဒါနောက်ပိုင်းမှာရူဒီဂါကိုလမ်ပတ်ကပြန်သုံးပြီးတော့ ဒီဇူမာကိုအရင်ပြေးထားတဲ့အချိန်ကဆာပြီးတော့အခုလမ်းပတ်နေတဲ့ကန်ဆိုပြီးတော့ထောက်ခံရတဲ့အချိန်မှာဇူမာကိုနိုင်ကလည်းတိုင်ပတ်ပြီးတော့အခုသူကိုနိုင်ကကောင်းနေရဲ့အရင်ဖြစ်သွားတယ်ဆိုတော့တီယာဂိုဆီလ်ဘာကတော့အတွေ့ဂျုံနေတော့အက်စကလီတာရဲ့ရူဒီကာရယ်ထားတယ်နောက်ကိုယ်လေမှာတော့ဒါချယ်လ်ဆီဘက်ကဝင်းဘက်ပိုရှင်မှာဒီနေရာမှာထူးထူးခြားခြား decision တစ်ခုချတယ်တကယ်ဆိုရင်တော့မတ်အက်စကလီတာကို right back ထားယင်း wing back နေရာမှာ reach change ပြင်ရမယ်ဒါဟိုတစ်နေ့တည်းကဒီနီးပြားက Hasan Al-Doyeh ရဲ့ Swaney Hasan Al-Doyeh ပုံစံကိုတဘိုးချပုံရတယ်။ဒါသူစိတ်ကြိုက်ကစားမှာတယောက်တော်သူတို့အမြဲတမ်းရွေးထုတ်လို့ရှိတယ်။ဆိုတော့ Hasan Al-Doyeh ကသူကြိုက်တဲ့ကစားမှာဖြစ်ကောင်းဖြစ်နိုင်တယ်။ဒါကြောင့်ဒီ Right Wing Back မှာ Hasan Al-Doyeh ဒါသူတဘိုးချတဲ့ဂျိုဂျီနီကို Kovacic နဲ့တွဲပြီးတော့မှဟိုဘတ်ချမ်းမှာတော့ထူးထူးခြားခြား surprise ရှင်နေ Marcos Alonso တုံးနေ။ဒါကျွန်တော်အစောကြီးတည်းစဉ်းစားတာပေါ့။ဟိုတနေ့က Banchewe ကိုထုတ်ပြီးတော့ Hasan Al-Doyeh ကို Left Wing Back အဖြစ်သုံးကလေးကချေးဝဲကိုသူတိတ်မကြိုက်တဲ့ပုံစံပြ။ ဒါအခုလောလောဆယ်မှာတော့ trading session ဘလောက်မှမရှိသေးလို့သူ့အနေနဲ့ဆုံးဖြတ်ရခက်ပဲမေဒီနေ့ယာတီတရာဒီလုံးတိုင်းတားနေ Chelsea team ရဲ့ performance ကိုကြည့်ရင် bancheewa ha standard ထက်ပိုနေကစားမတယောက်ပဲဒါပေမဲ့လည်းအင်္ဂလိပ်ကစားသမားတွေကိုသူတိတ်အထီမကြီးတဲ့ပုံအထူးသဖြင့်ဒါ Marcus Alonso ဟာ free ball မှာဒီ ပို့ပြီးတော့ဒီ3ဘက်မှာထက်ဒီ wing back position ကိုသူကပို့သဘောကြပြရတယ်ခြေဝဲကတော့ four back မှာအရင်ကောင်းပါဘယ်ဒါ wing back position မှာသူတိတ်မကောင်းလာပို့သူထင်ကောင်းထင်နိုင်တယ်ဒါကြောင့်အလွန်ဆိုးကိုတုံးတယ်အဓိကကအလွန်ဆိုးရှိမှာသူညှော်လင်းတဲ့အချက်ကဘာလဲဆိုတော့အလွန်ဆိုးရှိကနေ twin goal တွေရနိုင်တယ်ဆိုတဲ့အချက်အလွန်ဆိုးနဲ့ခြေဝဲနဲ့ရှင်းလိုက်လို့ရှင်ခြေဝဲကပို့ပြီးတော့ပို့ကောင်းကောင်းပို့ကောင်းနိုင်တယ် ဒါပေမဲ့မာကိုစအလွန်ဆိုလိုဆိုရဲ့ပြီးနိုင်တဲ့အချက်ကဘာလဲဆိုတော့ဒါသူဟာဂိုးအီရရဲ့ရောက်သွားတဲ့အခါမှာဂိုးသွင်းစွမ်းရည်မြင့်တဲ့လက်ဝီပန်တယောက်အန်ထိုနီယိုကွန်တီလက်ထက်မှလည်းသူပြသခဲ့ပြီးပြီ။ဂျီယာပိုင်းဂျီယာပြသခဲ့ပြီးပြီ။ဒီနေ့ရသည်ဝက်စပွန်ရဲ့ဘွင်းမှာဒီ၃ဂိုးပြည့်ရှုံးတဲ့ပထမပိုင်းမှာလန်ပတ်ကသူ့ကိုလူစားလဲပြီးကလေးကနီးပြနေပြဿနာဖြစ်တဲ့အတွက်သူ့ကိုလုံးဝအောက်ထားတာ။ဆိုတော့မာကိုစအလွန်ဆိုအတွက်ဒုတိယအချိန် chance ပြန်ရတယ်။ဒါနီးပြတက်လက်ထက်မှသူ chief way กูအချိ नी မပေးချင်တဲ့ပုံစံမျိုးပေါ့ဆိုတော့ဒါ chief way အနေနဲ့ကြောင် Chelsea team มาลาลากาเยชีมาไม่เตจ๋าบุဒါကျွန်တော်စဉ်းစားကြည့်တာပေါ့ ဟုတ်တဲ့နေ့တည်းကချီဝဲကိုသူတို့ထောက်မယ်လို့မထင်တဲ့ချိန်ပါသူကိုထုတ်ပြီးတော့ဟာဆန်နက်ဒရိုက်ကိုပြောင်းလိုက်တယ်ဆိုတော့အလွန်ဆိုကသူ့ရဲ့ chance တိုင်းသူ binary ယူတယ်နောက်ကိုွဲလေကတော့ထီမိုဗာနာနဲ့ခိုင်ဒီခိုင်ဟာဖက်ကိုအောက်ပြီးတော့ထီမိုဗာနာနဲ့ဒီမေဆန်မောက်တုံးတယ်ဟိုတနေ့ကတုံးတယ်ဟာကန်စီယကိုအောက်ပြီးတော့ထောင်းတိုက်စစ်မှုပြထာမီအီဘရာဟမ်ပေါ့ဆိုတော့343 formation ပဲဗျဒါကကြားစားခဲ့တယ် Chelsea နေနဲ့အမှန်တမ်းပြောရင် physical ဖြစ်တဲ့ဘန်လေးကိုအစားဆုံးတာပါတယ် dan li ga de bue lou ma suru a ta de lang bo re ji dhao shao pe na so dia go silver so yi di ni bo ma tot to go di bo lo bjo ma le clear ly lou wa tot to go lou wa ni dia go silver so di ni bo recover lou da ro bo clean clear lou da tot to go nya re bia cho noi ti dao ga di most bo recover lou da ha dia mo silver di bo ma 15 ji clearance lou da ga 5 ji di ပြာလူလာက၄ကြိမ်တော့ရှိပြီးတော့ဒါဒီကြဲမှာသူ့ဘက်က found ဖြစ်တာတို့ဒီ found comment လောက်တာတို့ driveling သူ့ကိုကျော်ပြီးဖြတ်သွားတာလည်းလုံးဝမရှိအောင်လောက်ခဲ့တယ်ဒါဟာဘာလဲဆိုတော့ဘန်လီအသင်းရဲ့ physical အာတာမှုကိုချက်စီးဘက်ကကောင်းကောင်းဒီ understand ဖြစ်တယ်နောက်တစ်ခုကချက်စီးကိုကြည့်ရမှာဒီနေပွဲကခါတိုင်းပွဲလိုပဲ passing ကိုအဓိကထားတာဖြစ်ပေမဲ့ whole movement တွေမှာအရင်ခွ익ကာဖြစ်တယ်ခါးတိုင်းထက်ပို့ပြီးတော့ပို့ပြီးတော့ movement တွေကအရင်ခွ익ကာဖြစ်တယ် strong ကာဖြစ်တယ်ဒါမှမဟုတ်ရေယုံကြည်မှုပြန်ရလာတယ်သူအကူအမြေဆိုတဲ့တောင်းပါနှစ်ဖက်မှာသူသူဂျုံယုံကြည်ကြီးအကူတဲ့ဒီဝါရည်ကစားသမားတွေရှိကပဲကူရရတယ်ဟုတ်တယ်တိုက်စစ်ပိုင်းမှာတော့ဒီအားနေမှုတွေရှိသေးတွေကူရဖို့အတွက် chance တွေ create တဲ့အပိုင်းမှာတိုက်စစ်မှုတွေကူရဖို့နင်းနေသေးပေမယ့်ဒါ Chelsea ဘက်ကဘယ်လိုပြောမလဲသူသူမထင်မှတ်တဲ့ source တွေကနေ source တွေကနေလေ ဒါဂိုးရနိုင်တဲ့အခြေအနေမျိုးကို तू ပြသခဲ့တာ။ဒါ Chelsea အသင်းမှာအခုနောက်ပိုင်းမှာထူးထူးခြားခြားဒီတိုးတက်လာတဲ့ကစားသမားက Hassan Ndrai ။ Hassan Ndrai ကိုညီပြကအစိုးရတဲ့ကြိုက်ပုံရတယ်။ तू ခုနကလေအင်တာဗျူးမှာလည်း तू ပြောတယ်လေ။ Hassan Ndrai ရဲ့ movement, သူ့ရဲ့ pace ပြီးတော့ तू down the line မှာ तू ကစားနိုင်တဲ့အချက်ကဒါ तू ကြိုက်တဲ့အချက်ပဲ။နောက်တစ်ခုက Hassan Ndrai ကိုကြည့်ရတာက तू အမြဲတမ်းအစွန်မှာပဲနေကျင်တယ်ဗျာ။သူ့ကိုကြည့်ရင်သူ့ပြည့်သူ့ရဲ့ညာဘက်ချမ်းမှာဒီနေ့ပေါ်မှာဆိုညာဘက်ချမ်းမှာတော်တော်လေးကောင်းနေ thread လုပ်တယ်။ Chelsea ရဲ့ဘောလုံး movement นี่ Chelsea ဂိုးရနိုင်တယ် ကိုရီအားလုံးကသူ့ရဲ့ညာဘက်ချမ်းကားမဲ့လာတာဒါကိုကြီးကြီးအပြည့်ဟာဆန်နဒရိုက်ဟာနီးပြဒီဘယ်လိုပြောမလဲဒီ Thomas Tuchel လက်ထက်မှာ걔ကနေရာသေချာမောက်ရနိုင်မဲ့ခစားမှာတောင်ဖြစ်တယ်ဆိုတော့ Christian Pulisic တို့ Becker Hakenzye တို့ Kai Havertz တို့ရဲ့ channel position ကတော့ Mason Mount တို့ကတော့ပြန်ပြီးတော့အတိုင်းနာတခုဒီလူရနိုင်နေတယ်ဒီနေရာမှာ Chelsea အနေနဲ့နောက်တစ်ခုကဒီ Thomas <laughs> Tuchel လက်ထက်မှာထုတ်တက်လာတာကပြိုင်ပတ်အသင်းတွေကသူ့တို့အသင်းကိုစုစုပေါင်းမှာရှုပ်၅ချိန်ပဲပေးရတယ် ပြောချင်တာကဒီတောမတ်စုရဲ့လက်ထက်မှာသူနှစ်ပွဲကိုဒီချက်ကြီးကကံကွင်းရတာ၅ချိန်ပဲပြီးအောင်လုပ်ခဲ့တယ်ဒါဟာဘာလဲဆိုတော့ဒီသူ့ရဲ့ဒီဘယ်လိုပဲဘီူဟာတော်တော်လေးကောင်းတာလေဗျဟုတ်တယ်ဝူဖာဟန်တန်เนะတပတ်ကဒီဘန်လီဖြစ်တဲ့အတွက်ကြောင့်ဖြစ်ကောင်းဖြစ်နိုင်နေပဲအဲ့နှစ်သိန်းကိုသူရှုတ်ကံကွင်းရတာ၅ချိန်ပဲပြီးရတယ်အဲ့၅ချိန်တော့နှစ်ပွဲမှာသူ၅ချိန်မှရှုတ်အောင်တားကက်တစ်ချိန်မှမထိဘူး အာဒီရှုတာကက်တချိမမထီဘူးဒါဘာပြောလဲဆိုတော့ဒါ 2K ဟာ defensive ကိုလေတေချာစနစ်ကြတိဆောက်ထားရဲဆိုတော့တွိနိုင်နေအပေါ်ဘောသွောမလားအပေါ်ဘောမှာရှင်းထုတ်နိုင်နေအောက်ဘောသွောမလားအောက်ဘောမှာရှင်းထုတ်နိုင်နေဒီဘယူဟာတွေတော်လေးကောင်းနေနောက်တိုးတက်တာတော့တော်တော်လေးတိုးတက်တယ်။ဘာကြောင့်လဲဆိုတော့ Fred Lampard လက်ထက်က Chelsea က cross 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 after cross after cross လုထားတဲ့အခြေအမှဒီ Hassan Aide က reach chain ကိုကျော်ပြီးတော့လူနေရာရလာတဲ့အခြေဘန်ချေးဝဲက ဒီဘန်ချေကိုကြောပြီးအလွန်ဆိုကိုနေရာရတာကိုကြည့်လို့ရှိရင်အလွန်ဆိုလဲ cross shot ထောင်တာပဲဟာဆန်နာ drive လာထောင်တာပဲဒါပေမဲ့ယူနိုက်ပြောတဲ့ချေဝဲနဲ့ reach chain လောက် cross မထောင်မှုသူတို့ကဆိုတော့ဒီဘက်မှာသူဒီပုံစံသွားလဲကြည့်ဒီနေဘောဆိုကြည့်ရပြ Total cross ကသူ26 chain ဒါ Chelsea အတင်းတေးနေနဲ့ခါတိုင်းပွဲဆိုရင်လမ်ပတ်အတင်းတေးမှာတွေးရတာကအနည်းဆုံး35 40 cross ရှိတယ်ဒါပေမဲ့ဒီနေဘောမှာသူ26 chain ထောင်နေဒါပေမဲ့ Chelsea က shoot on target 6 chain ထိရတယ်เนาะ6 on target 6 chain တော့တော်တော်လေးကောင်းတယ်ပြီးတော့မှ shoot shoot attack က shoot off target က17ကျိပေါ့ဒါမဲ့ပြောချင်တာကဒီကိ impressive တာက71%နဲ့เนาะဟိုတနေ့က uvander နဲ့ဘွယ်မှာ86.5ဒီနေ့ဘွယ်မှာ87ဒါကိုကြီးကြီးအပြင်သူ့လက်ထက်မှာတီချားရဲကစားပိုလ်ဟာ position base ဘူးကစားပြီးတော့ base ကိုကစားပြီးတော့ကစားမတွေရဲစွမ်းအေကစားမတွေရဲအခြေချင်ကိုတပြေးပြေးနဲ့သူရအောင်ထုတ်ယူတယ်။သူပြောထားပြီးသားအတင်းတဲသိမ်းမှာရလက်ကောင်းမှုမကောင်းမှုထက်သူ့တေးရဲ့ performance ကိုပဲသူတဘိုးကြတယ် ဟုတ်တဲ့နေ့က Wuvanan နဲ့ပွဲမှာခြေစွမ်းမဒီနိုင်ရဖို့ခက်ခဲတဲ့ရုံကန်ခက်ရပေမဲ့အဲ့ဒီမိနစ်ပွဲကကစားကိတဲ့ကစားမားရဲ့ performance ကို तू တဘိုးကြတယ်လို့ तू ပြောထားတယ်ဒီပွဲမှာလည်းဒီတိုင်းပဲသူကစားမားရဲ့ performance ကအရေးကြီးတယ် performance တာလီ तू တို့အရေးပါတယ်လို့ तू အငြင်းပြန်ပြောတယ်ဆိုတော့လက်ရှိအနေသားကချယ်ဆီအနေနဲ့ဘန်လီလို physical contact ကစားတဲ့အသေးတဲ့ပွဲမှာတော့မှ तू found ခုနှစ်ချိန်ပဲလုပ်တယ်နော် ပုံမှန်တပွဲ every bundle လိုအသေးမျိုးနဲ့ကြားရရင် average ကအသင့်တိုင်းဟာ minimal faw ကအနည်းဆုံး25ကျင်းလောက်ရှိကိုရှိတယ် physical contact လုပ်တဲ့အသေးမျိုးကိုတော့မှသူ faw 9ကျင်းပဲရအောင်လုပ်တယ် ခရော့စကာသူ28ကြိမ်ထောင်တဲ့အခါမှာဖြစ်နေတာကသူနေတာ fit discipline ကိုတော်တော်လေးလွတ်ထားတယ်။ဒါချယ်ဆီနေနဲ့နှစ်ပွဲကလိရှိရတယ်။ဒါဟာနီးပြသောဘတ်စ်သူရဲ့အတွက်လေ။ဒါပထမဆုံးရာဖေးမနီတက်စ်နောက်ပိုင်းချယ်ဆီနီးပြတယောက်အတွက်ပထမဆုံးပရီးမီးယားလိဂ်မှာကလိရှိနှစ်ပွဲရတယ်။ဒါသူအတွက်လေတော်တော်လေးကိုမှတ်တမ်းကောင်းလို့ဒီကွင်းလေကဂျိုဂျီညိုရဲ့ပါစင်တွေလည်းတော်တော်လေးတက်လာတယ်။ဒီနေရာမှာချယ်ဆီသင်းနေနဲ့တူတက်မှုတွေအများကြီးရှိတယ်။ဒါပေမဲ့ ဒီ Chelsea နေနဲ့တိုက်စစ်ပိုင်းမှာတော့ဒီတဲ့ပိုပြီး create လုပ်နိုင်တဲ့အပိုင်းတွေလိုလို့ဒါပြည်သက်တွေကလည်းမြင်တော့မြင်ပါပါဒါပေမဲ့သူ့အသင်က2ပွဲတက်မှာ clearly improvement ဖြစ်လာတာကိုတွေ့နိုင်နေ Arsenal ဒါวะ advise ဆိုပြီးအခုလက်ရှိမှာ Chelsea ရဲ့9-9မှာဒီ9-9ပုံပတ်သက်ထားတယ်ဒါသူတို့ရှင်းပွဲပဲကစားရသေးနော်ဒါကိုကြီးကြီးအဖြစ် Chelsea အသင်းမှာ biggest winner က Arsenal Drive ပဲလက်ရှိနီးပြလက်ထမှာ biggest winner က Arsenal Drive ဖြစ်ပြီးတော့ biggest loser ဖြစ်နိုင်တဲ့သူက Zouma တို့တစ်ဖက်က Banchewe တို့ ပန်ချီဝဲတော့ maybe juru လည်းဖြစ်ကောင်းဖြစ်သွားနိုင်ဒါပေမဲ့ပြောလို့မရသေးဘူးဗျ။ thamie ibrahim နဲ့ juru ကဒီအလှည့်ကျသုံးနိုင်နေဆိုတော့ဒါပေမဲ့ biggest winner က arsenal drive ဖြစ်ပြီးတော့ biggest loser က banchewe ဖြစ်သွားနိုင်နေ။ chewe နဲ့ zuma ဖြစ်သွားနိုင်နေဒါလက်ရှိနီးပြလက်ထက်မှာပို့ဆိုတော့ဒါဒီနေပွဲမှာ escalator ဆိုရင်ဒါအရင်က Chelsea full back တွေရဲ့ wing back တွေရဲ့ twin goal အတိုင်းအခု goal ပြောင်းရလို့ antonio conte လက်ထက်က wing လို့ပုံစံတိုင်းပဲဒါ ဒီအက်စကူလတာဂိုးရရသွားတဲ့ရသွားတဲ့ဂိုးဆိုရင်ချယ်ဆီရဲ့တံပြန်တိုက်စစ်ထွက်သွားတဲ့အချိန်မှာ86မီတာပြေးတာเนาะ86မီတာပြေးပြီးတော့ကိုမရရအောင်ទွင်းသွားတာဒါတကယ် quality ပေါ့ဒါဟာဆန်နက်ဒရိုက်ဆွဲထွက်သွားတဲ့အချိန်မှာအက်စကူလတာလော့အောသဝေးစတိတ်ပြေးတာเนาะနောက်ဒုတိယဂိုးကလည်းမာကို့စ်အလွန်ဆိုအလွန်ဆိုရဲ့ quality ပေါ့ပထမ chest ပြီးတော့မှဒီဘရိုမာဒီတိုက်ပြီးတော့မှ kid အတော့လုံးကတကယ်ဒီ twinite quality goal ပဲနှစ် goal လုံးကတကယ် quality goal ပဲဒါ chelsea နေနေဒါ chaabi တွေမှာတော့ london derby ပြန်ပြည့်토 टन 햄 hotspur ရဲ့꿜သိချီတွားခင်ရမြဲဒါပေမဲ့အခုနှစ်ပွဲကစားပြီးတဲ့ချိန်မှာ gleshy လည်းရထားတယ် performance အရာပြည့်နီးပြဂျီနက်တင်နဲ့ performance မျိုးကိုပြရတယ်ဟုတ်တယ် lower chest တွေတော့ရှိတယ်ဆိုပေမဲ့အသိဟာတစ်ပြေးပြေးတော့ပူပြီးတိုးတက်လာဖို့ရှိတယ်ဒါပိဋ္ဌတ်တွေကရောဘယ်လိုမျိုးမြင်လဲဒါ thomas tuhey ရဲ့ chelsea အသင်းကိုဘယ်လိုမြင်ကြလဲတစ်မှတ်မှာ arsenal drive ရဲ့အရေးပါလာမှုဒါ chelsea အသင်းကအခြေဝဲကို ပြီးတော့အလွန်ဆုံးနေရာရလာတဲ့အပေါ်ရောဘလို့မြင်လဲကျွန်တော်အမြင်စဉ်းစားကြည့်တာပေါ့ကျွန်တော်မာကူစအလွန်ဆုံးကိုကြိုက်တယ်ဘဲတောင်ပံကစားမတစ်ယောက်ဝင်ကစားမတစ်ယောက်ဖြစ်တယ်သူကဝင်ကားမဟုတ်သေးဘူးနော် site wingbat ပဲရှိတယ် wingbat လိုကစားမတစ်ယောက်ဖြစ်ပြီမဲ့သူရှိကနေဂိုးမြော်လင့်လုရတယ်ဆိုတဲ့အချက်ဒီချက်ကချက်စီးသင်းမှာအန်တိုနီယိုကွန်တီလက်ထက်မှာသူတော်တော်လေးကိုဂိုးသွင်းတယ်ဗီတာမိုးဆန်တဲ့သူဟာတောင်ပံမှာအတွေးကြီးခဲ့လို့မျိုးအခုဟာဆန်နဒွိုင်းနဲ့သူနဲ့လည်းဖြစ်နိုင်နေနောက်ထပ်တစ်ချိန်ဒီလိုအတွေးမျိုးဖြစ်နိုင်နေချက်စီးအနေနဲ့အမြဲတမ်းအလွန်ဆုံးဟာအေရီးယားတဲ့မှာ ကျွန်တော်မှတ်မှတ်ရရအာဆင်နယ်ဘွဲကျွန်တော်ဒီအမ်ရီဒီဒီချယ်ဆီရဲ့စတမ်ဖို့ရစ်မှာကျွန်တော်သွားကြည့်တော့3-2နဲ့ရှုံးဟုတ်တယ်3-2နဲ့ရှုံးသွားတဲ့ဘွဲမှာမာကိုဆလိုဆိုနောက်ဆုံး minute မှာ twin သွားတဲ့ဂိုးဆိုမှတ်မှတ်ရရပြောချင်တာကအလွန်ဆိုးသွားအမြင်တဲ့ဂိုးသွင်းနိုင်တယ်နောက်စပါးနဲ့ဝမ်ဘလီကွင်းတော့ကလည်းသူနှစ်ဂိုးသွင်းခဲ့တယ်သူဟာအမြင်တဲ့အိုက် position မှာအမြင်တဲ့ရှိနေတယ်ပြီးရင်ဂိုးရဖို့တော့လည်းသူ့မှာ chance အနည်းရှိလို့ဒါ ตุโกต้องยินดีบักกะดีบ้ายตใบกะเชลซีบักกะอาตาเจศีติดาตุล่างมาหม่อลินทาเดซอสติกานิโกยาระไรล้วยตเจ้าเชลซีตินต้วยปูบี้โดตองกาวลาระอฉินิเมียวไตสิบใบกะดาโกย่าออนตุซวนซาวนัยเมโซยินดา လက်ရှိနီးပြာ Thomas Tuchel အတွက်တကယ့်ကိုကောင်းတယ်နှစ်ပွဲကစားနှစ်ပွဲလုံး over 70%နေကစားထားတယ်ဆိုကြလား Chelsea ကလက်ရှိနီးပြာသေးတဲ့လက်ထက်မှာအရန်ကို impress <laughs> ဖြစ်နေပြီဟုတ်တယ်သူတို့အတွက် proof လို့ပို့အများကြီးကြံသေးတယ် Premier League <laughs> ဆိုတာကအားလုံးទីတဲ့အတိုင်းမခတ်ခဲတဲ့ लीग ဖြစ်လို့ပြောဖို့တော့အစောကြီးရှိပြီပဲသူချီကနေတော့ positive sign တွေအများကြီးတွေ့ရတယ်လို့ကျွန်တော်တို့မြင်နေဒါပိဋ္ဌတ်တွေကရောဘယ်လိုမျိုးမြင်လဲဒါ Chelsea ပိဋ္ဌတ်တွေရှိရင်လဲဘယ်လိုမြင်ကြလဲကိုမမမဝင်ရောက် match ချပေးကြပါလို့ပြောရင်းနဲ့အားလုံးကိုជ ேசு ဒီမှာပြပါ